ားလုံးပဲမင်္ဂလာပါပေါ့အကျွန်တော်ဒီထိုင်ရဲ့ဒီလဆိုင်စကဝိုင်းအစီအစဉ်ကနေပြီးတော့ဆရာတို့ကြိုဆိုပါတယ်လို့ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့စကဝိုင်းမှာကဟိုဒီခရနီပြည်နယ်မှာဒီအာနာသိန်းပြည်နယ်နောက်ပိုင်းမှာဒီလူခွေးရည်နဲ့ပတ်သက်ပြီးတော့ဘလောက်ထိဟိုချုပ်ပေါက်ခံနေရတယ်လဲဆိုတဲ့ဟာဆိုတော့ဟိုခေါင်းဆက်အောက်ကနေကျွန်တော်တို့ဟိုဒီကဆွေးနွေးပါကြမယ်ပေါ့နော်ဟုတ်ကဲ့ပါဆိုတော့ဒီစကဝိုင်းမှာပါဝင်ပေးမဲ့သူတွေကတော့ဟိုပထမတယောက်အနေနဲ့ဥပညာပေါ့နော်ဒီခရနီလူခွေးရည်အဖွဲ့ရဲ့ဒါရိုက်တာတူဖြစ်ပါတယ်ပေါ့ဆိုတော့ဒုတိယတယောက်အနေကတော့ဆရာပီတာပါသူကတော့ဒီပူဆိုမျိုးနယ်ဖက်မှာဒီစစ်ဘေးရှောင်တွေကိုကူညီဆောက်ရှောက်ပေးတဲ့ဆရာတအူးဖြစ်ပါတယ်ပေါ့နော်ဆောင်းနောက်တစ်ယောက်ကတော့ဒေါက်ငားမြာပါပေါ့သူကတော့ဟိုစစ်ဘေးရှောင်ပြည်သူတအူးဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့မိခွန်နဲ့ပဲစာပြီးတော့ဟိုဆွေးနွေးသားကြတာပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ဒီခရနီလူခွေးရဲ့အဖွဲ့ကဒရိုက်တာဆရာပညာကိုပထမဆုံးအလဲပေးချင်တယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်မဆွေးနွေးစေချင်တာကဒီဒီအာနာသိန်းပြည်နောက်ပိုင်းမှာပေါ့နော်2021 February လတရက်နေ့မှာအာနာသိန်းပြည်နောက်ပိုင်းမှာဒီဟိုခရနီလူထုတွေရဲ့ဟိုဒီလူခွေရေးချူပေါက်ခံရမှုချင်းတွေကဟိုဘယ်လောက်ထိဆိုးွားလာတယ်လဲပေါ့နော်ဒီအာနာမသိန်းခင်နဲ့အာနာသိန်းပြည်နောက်ပိုင်းမှာဘယ်လောက်ထိဟိုပို့ပြီးတော့ဆိုးွားလာတယ်ပြီးရှိလဲဆိုတော့အဲ့ဒီဟိုပို့ပြီးတော့ဆိုးွားလာတယ်ရှိမယ်ဆိုလို့ရှိလဲဟိုဥပမာတစ်ခုလောက်နဲ့ဟိုဝင်ပြီးတော့ဆွေးမျိုးစစ်ချင်တယ်ပေါ့နော်ဟုတ်ကဲ့ပါဟိုကျေးဇူးပါခင်ဗျကီနီပီရဲ့လူခွင်းရဲ့ခြေနေကဘယ်လောက်ထိုးဆိုးွားတယ်လဲလို့ပြောရင်ကျွန်တော်တို့လူခွင်းရှူတောင်းကနေကျွန်တော်တို့ဟိုထိုးချင်ရမယ်ကျွန်တော်စကစုနစုနဲ့ကျွန်တော်တော့ရမှာဖြစ်ပါတယ်ပရမတ်စုကတော့ကျွန်တော်ခေါ်တာအင်္ဂလိပ်လိုကျွန်တော်ချင်းပြောပါမော်နော်ဘယ်လဲဆိုတော့သူတို့ခေါ်တာfreedom for fear ပေါ့เนาะကျွန်တော်တို့တောက်ရွချင်းတောက်ရွချင်းတရားကနေကျွန်တော်တို့ကကင်းဝင်ရမယ်ဆိုတော့တစ်ချက်ရယ်နောက်တစ်ချက်ကတော့freedom for wants ပေါ့เนาะကျွန်တော်တို့ဒီကျွန်တော်တို့အခြေခံလိုအချက်တွေကနေကျွန်တော်တို့ဟိုစွန့်မှုကနေကျွန်တော်ကင်းဝင်ရမယ်ပေါ့ဆိုတော့စဉ်းစားချက်အဲ့တော့ဒီနှစ်ချက်ကိုကျွန်တော်တို့ကဒီလက်ရှိပြည်နယ်ရဲ့အခြေအနေကိုတန်တိတရအောင်အဲ့တော့ဟိုဥမာနဲ့ပြောမှဆိုရင်ကျွန်တော်တို့လူထုတွေရဲ့အခုချိန်မှာတောက်ရွချင်းတရားကနေကျွန်တော်တို့ကမကင်းဝင်ပဲနဲ့ဒီအနာမတိုင်းခင်မှာလူထုတွေချာမှာကျွန်တော်တို့တော်တော်လေးကိုအခြေခံအဖြစ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီလူလတ်စွာကျွန်တော်တို့ပြောဆိုတာတွေရှိနိုင်တယ်နော်နောက်လူလတ်စွာကျွန်တော်တို့တွားလာခွင့်တွေရှိနိုင်တယ်နောက်ပြီးတော့မှကိုယ့်ရဲ့နိုင်ငံရေးဟိုအမြင်တွေကိုယ့်ရဲ့နိုင်ငံရေးလုပ်ငန်းစဉ်တွေကိုယ့်ရဲ့ဒီလူမှုစီးပွားရေးနောက်ပြီးတော့မှကျွန်တော်တို့ရဲ့ဒီနိုင်ငံရေးရည်ရည်ချက်တွေကိုကျွန်တော်လွတ်လွတ်လပ်လပ်ဟိုဘာနော်အတိုင်းတော့တော်တော်လေးတော့ကျွန်တော်တို့လွတ်လပ်မှုရှိတယ်ရှင်းရှင်းပြောရင်ညချင်းမတော်အထိဟိုကျွန်တော်တို့လျှောက်လေလို့ရတယ်လူငယ်တွေဆိုရင်ပြောပါပေါ့နော်နေထိုင်လို့ရတယ်ပညာသင်တင်ကြလို့ရတယ်နေထိုင်ကနေကျွန်တော်အနာတိတ်ပြည်နောက်ပိုင်းမှာအခုချိန်မှာလူထုရတိုင်းစီကကီနီပြည်မှာရှိလူထုရတဲ့စီကကျွန်တော်ကြောက်ရွံ့ခြင်းတရားအောက်မှာကျွန်တော်နေနေရတယ်ခုမှပြင်အချိန်မီဖန်းစီခံနိုင်ရတယ်ဆိုတဲ့အားကြီးပေါ့အဲ့တော့ကိုယ့်ရဲ့ Facebook ပေါ်မှာကိုယ့်ရဲ့ဒီဒီဖုန်းပေါ်မှာကိုစကလုံးတစုရမှာကိုပြောလိုက်တာနဲ့ကိုရေးမေးလိုက်တာနဲ့ဒီဟာကိုတွေ့လိုက်ရင်ခဏပြောလူငယ်ဖြစ်မှုကိုအခြေခံပြီးတော့မှစဉ်းစားပေါ်မှာမူဒီပြီးတော့မှဖန်ဆီးမှုတွေဒီအချက်လက်ပေါ်မှာကိုရဲ့ဒီစာကလေးတစ်ပိုက်ဒီစာရွက်လေးဒီရွက်ကလေးပေါ်မှာမူဒီပြီးတော့မှကိုရဲ့နိုင်ငံရေးရတဲ့ချက်ကိုရဲ့နိုင်ငံစဉ်းစားချက်ကိုလုံးဝကိုကျွန်တော်တို့ဟိုထင်ဟာလို့မရနိုင်တော့အောင်ကျွန်တော်အကြောက်တရားအောက်မှာကျွန်တော်ရက်တည်နေတာကိုကျွန်တော်တွေ့ရတယ်အဲ့တော့တခြားကိုရဲ့ဖန်ဆီးထားရတဲ့တော်တော်များများကိုပြန်ကြည့်တဲ့အချိန်မှာတော်တော်များလည်းခဏပြောလို့ညပန်းနစ်စမှုအပြစ်ပြစ်ထထကျွန်တော်တို့ခံစားခဲ့ရတယ်ကျွန်တော်ပြစ်စင်အများကြီးကျွန်တော်တွေ့ရတယ်ပြန်လွတ်လာတဲ့တူတွေကိုလည်းဟိုမင်းများချက်ရတွေ့ရတယ်လို့ဆုံးရှုံးတော်နစ်ညပန်းနစ်စပြီးတော့မှဆုံးရှုံးသွားတဲ့အတက်ဆုံးရှုံးသွားတဲ့ကျွန်တော်တို့မနေ့ကတည်းက24ရက်နေ့မှာဒီဇင်ဘာ24ရက်နေ့မှာ30ကျော်ကျော်40နဲ့4ဦးလို့ပြောတော့ပါတော့အဲ့ဒီ tip ခဏပြောလို့ဘာမှကိုခဏပြောလို့ဟိုအပြစ်မရှိဘဲနဲ့ကိုရဲ့ဒီဟိုတွာလာရင်းနဲ့ဟိုဖမ်းဆီးပြီးတော့မှဟိုတက်ဖြတ်ပြီးတော့မီးရှို့ချင်းခံရတဲ့ဟာဒီကချစ်မယ်ဆိုရင်လူထုတွေကြားမှာကျွန်တော်တို့ကဟိုအချိန်မီခဏပြောအတက်အနေရရှိတယ်ကြောက်ရွံ့မှုနဲ့နေထိုင်ရတယ်မြို့ပေါ်မှာဖြစ်စီတောမှာဖြစ်စီကျွန်တော်ဒီပုံစံအောင်ကျွန်တော်ခံရတာကိုကျွန်တော်ဟိုပြန်မေးရမယ်ဆိုရင်ကျွန်တော်ဆက်ဟိုကျွန်တော်အတွဲလိုက်ပေါ့နော်ကျွန်တော်ဟိုကြည့်လို့ရပါတယ်နောက်တစ်ပိုင်းကလည်းကျွန်တော်တို့ကျွန်တော်တို့ခဏပြောတော့ freedom for once ပေါ့နော်ကျွန်တော်တို့လူကျွန်တော်တို့အခြေခံလူအချက်တွေအကနေကျွန်တော်တို့ကခဏပြောလို့ရရှိဖို့အတွက်ကျွန်တော်တို့ကအဆွေမှုတွေကင်းကင်းမြဲဥမာအဖြစ်ကျွန်တော်တို့ကအခြေခံတတ်မှရေးဟိုဆော့ဆော့မှုကိုကျွန်တော်ရရဖို့လိုပါတယ်အခုကအခုချိန်မှာအခြေခံ
ဒီတကြကမဲဝန်ဆောင်မှုကိုရပ်ဖို့အတွက်တော့အရန်ကိုခက်တယ်မနေ့ပြငါဖျားရဲ့ဘာဘလို့လုပ်မလဲဘယ်စိုးရုံတောင်းလဲဘာစိတ်ခံတောင်းမလဲဆိုတဲ့ဟာလေးတွေကျွန်တော်သုံးရတယ်ဟိုတော့တဲ့တောင်းထဲမှာရှိနေတဲ့ပြည်သူလူထုတွေရတယ်ခဏကျွန်တော်အဝန်ဆောင်မှုရရဖြစ်စီဘယ်မှာတောင်းရဲ့ကုတ္တမှုခံရမလဲဆိုတော့စိုးရုံချက်ရှိတယ်စာဝန်တွေကြီးလဲအခုဆိုပူရောမှာပူပူစက်တက်လာတော့ဗောနော်ကျွန်
Okay, so now we are going to talk about Okay,
ตาคิดแค่รู้เนาะมีแต่สุเยตโยสิชุระแค่ลมยาวเลยค่ะเจ้าด้วยเชลเล่ด้วยลมยาวค่ะเจ้าเอ้าดีกว่าด่าไปบุญเนาะน้าความยุบอย่างนั้นค่ะเจ้าเนาะยูเลสเซนเลยตุรุเนตุยาลุชิกว่าเจ้าเนี่ยเด็ดตุกุสีกว่าประมาณสักตั้งปีเจ้ารู้เปล่าเลยค่ะเลี้ยกูก็เขาเปลี่ยนไปที่ไหนมาก่อน อันนี้จะอย่างนั้นเนาะอันนี้ชั่วข้าวเช็คขยะเลยรู้ดูเห็นเลยนะเทมาชีเรตานสุเลยมาตัวยาวเลยห้องพาร์เรย์แยกระพุทธิที่ข้ามตัวยาวอะไรตัวขี้รถไปติดเลยรู้ดูยาวนี่เนี่ยอันนี้ยาวนี่เนี่ยเทมาเลยเนาะ Okay, ma. So di dalam ni asalnya betulah le tu kurai, tu kurai atau tu mita suo di luki ni pertama biro cepat kan ni ada ni thamasi ke tata yau le, di anak tapi ni apa ma, asih kan kaya ada ni ni cecik matu ya tinggi sura suni cemil le, wih biro suni tuan le, mana sura dah le, di kui ni pertama biro pelak ti cepat kan ni ada sura, ayari le, suni betulah le thama pawai ni mana. Okay, Jesus di mana itu? Orang, oh, nak mikro tukur ni ni, mana? Oh, saya banyak objek biru lepi cina, bo. So, aku lesi mak, aku nak saya banyak suri tuan yang tema solusi le di luki ini. Tetapi aku ni luthuri ha solusi, cekan cili rama. Oh, kan saya lu maya, kan saya kui maya rambo suri ni thama suri betul kira, mana? So di, oh, anak mati kendo kau. Di lesi kini luthur itu tu ni ada luku ye cukup muka, di tetan tu ima bana, di ayer awal di anak temu lepsi kere di tejar awal di cemiao bana, di anak temu le cemiao tema solusi, asosio cini lu pialu ya naik malah bana, ayer kau di teh, suwa de luku ye cukup muri cum kaya telah bana, hok eh ada lisuni pibawshen. Okay, jadi tu mana? Di minggu pihak mula pihak kau mesti nak jono pinen marga. Alang tiga time itu, jono lisa stikun ni kerja sabiru mana? Nampaknya ngan lulai apa ina pain marga jono lo di pilihan sepanjang mula test sign nama jono korang tujuh stikun jono kanzah kaya le. Anak temu zat time marga jono lo di alang tiga time di nathan se kunni bana. On sorry nathan se te favorite sabiru mana? Pitun pit nana setua pilai le. Cina ga, aje nua jono ni pak kunci ni ba jono kanza la ke ada lupa entah apa mune sama sendiri tengah suwa dong cina gu jono jauh video jono le macam tu le dihal le jono mata ni jono cakap lu jauh le, umma jono tu nukupi biasa. Aje nua jono suwa kanza ke ada kuze ngan apa mana di kuze mac pasal ni tengah. ถ้าเส้นตรงนี้กูจะมาจนรู้เข็มปีนี้จนรู้ที่ไอ้ที่ไอ้เด็กข้าก็เสกังสีในการนี้จนรู้ไปเลทรอว่าน้องอาพิงว่าน้องจนรู้ที่ใครจะใช้กันแล้วจนรู้ต้องรอดีสองชิ้นนั่นแค่ไหนไอ้ที่ก็มุดที่บีร์มาเปลี่ยนบีร์มาเสียไฟเปลี่ยนบีร์มาจนรู้กูจะงานกูจะเช่าสั่นสับบีร์มาในทาวน์จีนที่ก้าจนรู้ที่นี้มาจนรู้สู้ว่าจนรู้ปีจูบมือ ตรงเหี้ยอุ้มพี่ตัวยาวลงจุดเดียวจันโอ้พี่สิทิ้งขาดอะไรสิเลยลูกบ้านตอนนี้ชีวิตเรามาทายนี่ไงโอ้ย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 โอ
ဟုတ်ကဲ့ပါဟိုဖြစ်လာတဲ့ဟာတွေကျွန်တော်တွေ့ရတယ်အထူးသဖြင့်ဒီဟိုတစ်ဆုံးသွားတဲ့အဒီတရားကျွန်တော်ရမှတ်တမ်းပြတရားချောက်ဆယ်ဆိုတဲ့ဟာကတရားချောက်ဆယ်လို့ပြောတဲ့ဟာကကျွန်တော်ပြည်သူလူထုတွေပဲပြောချင်းဖြစ်တယ်ဆစ်ပွဲမှာဘယ်နှစ်ပတ်ကနေတက်ဆုံးသွားတော့ရေပေါ်ရေပတ်လို့ပြောတာမဟုတ်ဘူးပြည်သူလူထုကနေဟိုတရားချောက်ဆယ်ဟိုတပတ်ချင်းခံတယ်အဲ့ဒီထက်မှာဘယ
Ada, oh, sih sini pejani bahati ka, jangan luka balas lor. Oh, kena panzi biro ma, pengam mumi ne, ni mana sesen kaya biro ma, tapi sih kaya ada duri sih. Ada, susah ni, lalu lalu susah ni, lalu tiap ni ne,
ဟုတ်ကဲ့ပါဟိုလူလူဒီလိုဆက်လို့မရဘူးဖမ်းလို့မရလို့ကျွန်တော်ပြောတာမဟုတ်ဘူးဒါပေမဲ့ဟိုလောက်ထွန်းလုံးနေအရာတချို့လုပ်ငန်းစဉ်အရာကျွန်တော်လူတွေကိုခဏပြောစစ်ချင်းစစ်လို့ရတယ်ဖမ်းချင်းဖမ်းရတယ်ဒါပေမဲ့သူရဲ့အခြေခံပြင်းဖြစ်တယ်ခဏပြောလို့သူကနေသူခဏပြည့်စင်တယ်မရှိတယ်သူကပြောဆိုခွင့်ရှိတယ်ပြီးတော့ဖမ်းဆီးသွားတဲ့တော်မှာသူ့မှာဒီမှာဖမ်းဆီးသွားတယ်သူရဲ့အ
people here Murida, Lomas, another general, the Cantaloya, the Aquamho, Pirinia Martin, Luca Pane, Pirinia Martin, the Pite. We see a situation, my business set on Minsekade, Niman, Kankaya, a total letter on Pukara Shida, or Poko Yale down the Dora Shitlo. The Pino Pima, Tisombido Mamuna, Chenkan Root, Tisombo, a kinching of them, you know, my city, my USM. เมื่อมันเช็คคันเนี่ยเมื่อมันนี่เช็คคันเนี่ยสุดท้ายก็ไปแล้วถ้าก็เช็คการจ้างส่งเราดูดีเช็คคันกูตอนนั้นสิ่งสิ่งก็ล้วงกูจะชุบพังในตอนนั้นด้วยเออเช็คแล้วพี่สาวนู้นอยู่ตรงนี้มาพี่ดูตอนนั้นดูที่อาจจะว่าวิทยาเนี่ยว่าจะแก้ท้าวเสือพูดว่าเออถ้าตัวลูกสัวเนี่ยที่สิ่งเป็นนั้นดูที่อาสุอเมียสุตีร่าก็จะไม่พิฆาตเป็นเช็คคันนะสังเกตสิ่งลูกพี่สีน้องคนนั้นหัวตัวที่ตัวลูกพี่สีดูดูที่มาหัวตอนนั้นดีสิบเอ็ดสิบ
အလုကွင်းချပောင်းဖြစ်တယ်နောက်တစ်ခုကျွန်တော်တို့ထပ်ပြီးတော့မှဘာကြောင့်ဆိုရလို့ပြောလို့ဆိုရင်အရင်တော့ယူရီတော်တော်များပျက်စီးသွားတယ်ပြောတယ်အခုလည်းယူရီပျက်စီးအခုကယူရီမကောက်ဘူးအခုကဘာလဲဆိုတော့မြို့တော်ပျက်စီးသွားတယ်ကျွန်တော်အားလုံးတည်တဲ့အချိန်မှာဒီမော့ဆိုဆိုရင်ကျွန်တော်အခုကကြာကီနီမှာခဏပြောလို့ဒုတိယစီကန်းဆုံးဒုတိယအများကိုတောင်းလူရေကိုတောင်းနေပါနေတဲ့ဟိုမြို့နယ်မြို့ဖြစ်တယ် စီကားရဲ့မြို့ဖြစ်တယ်ကျွန်တော်အလုံးတည်တဲ့အတိုင်းပဲကျွန်တော်ဒီမော့ဆိုရဲ့ဒီကျွန်တော်တို့ကခုနှစ်ဆင့်တွေဒီမော့ဆိုမှာရှိနေတဲ့ကျွန်တော်တို့ဝီရောင်ဆယ်တွေဒီမော့ဆိုဈေးဆိုတာကလူတိုင်းလာချင်းနေရစီကားပြီးတော့ချက်ပြန်တော့မှဟိုမကြောက်ဘူးတော့ကျွန်တော်ပြောပြချင်တာလူစီရဲ့နေရအခုဆိုတွားကြည့်လေပါကျွန်တော်ခဏပြောလို့တော်မြို့ဖြစ်သွားတော်မတော်မြို့ပြည့်ဖြစ်သွားပြီအဲ့တော့ဗာလဲဆို
ဖြစ်စင်းချင်း ခိုင်းမှာပါပါတယ် လီယာ တော်က 350 တော် လီယာ နီးပါးက မိရှုချင်း မိရှုလို့ ပြည့်စီသွားတယ် ရွာ လုံးကျွတ် နီးပါး မိရှုချင်း ခံရရတဲ့ ရွာတွေ အခု ပိုများလာပြီ မြို့ပေါ်မှာ လည်း ခဏပြော မိရှုချင်းခံ များလာ နော် လက်လက်နဲ့ကြည့် ထင်မှလည်း ဟာနဲ့ ပိုများလာ အဲ့တော့ 600 တော် အိမ်လည်း ပြည့်စီသွားပြီ အဲ့တော့ ဒီချိန်တုန်းက ကျွန်တော်တို့ 95 ကနေ 2000 ဝန်းကျင်မှာ ဖြစ်ခဲ့တဲ့ လူခွင့် ထူပေါင်းမှု နော် စီးပွားရေးဆောင်ရွက်ဟာက တောင်းကနန်းရှိတယ်အခုတော့တိတ်ငနန်းဖြစ်သွားပြီအဲ့တော့ဒီလောက်သိုးွားတဲ့လူခွင့်ချုပ်ဖို့ကျွန်တော်ပြင်နေမှာတခါမှရှိခဲ့ဘူးလက်ရှိချိန်မှာစိတ်ပိုင်းရောရုပ်ပိုင်းရောလူထုတွေရဲ့ပိုင်ဆိုင်မှုရဲ့အတက်ကိုအင်စစ်အကောင်လုံးကပျက်စီးနေပြီအဲ့တော့ပြင်နေတဲ့တိတိမှာအဲ့လောက်အများကြီးပြေဆုံးတယ်အဲ့ဒီအများကြီးပျက်စီးတယ်ဆိုတာကကျွန်တော်တို့ရခိုင်တော့အားဖြစ်ကြည့်မယ်ဆိုရင်အယံကိုများလို
ဒီလိုမျိုးခန်းစားနေရတဲ့ခရီးလူထုတွေအတွက်ဟို
Oh, belum yo pesis itu cintalah, bukan belum bangsa mune pesis kini luthuri. Oh, bapa pun melayan orang masih pasaya. Oh, tu belum yo pesis pinai. Oh, tito melu, asyik dia melu siapa cintalah, bukan aku kasi apa dia. Eh, lalu suni bawa saja. Oh, okay. Oh, lo, kita jauh cinta aku ke. Oh, cuma kan yang luar, cuma kan luar. Oh, cuma kan luar kini, cuma kan yang luar. So so ni namu apa lau cima ni, wano aku ka oh ini ini ni apa ho, sebagai cangkang mah ho, misu kaya le, kaya bawa tu, misa su pun betul ni, misa su ipil wano, cuma misa su tu, misa su pun ni kat tu, dulu sih cium tu tu, tengah suami tu tu, macam tu tu lah, email tu tu, baru tu, elem juga macam tu. Terus yang lain ni, oh, ni yang kita ni, terus ni yang kita di rumah, ni ni cara, dah belum jam ni. Terus kau yang cukup muka terus orang kaya ni semua kau terus yang mesti asuh ni, bahawa alam sayang ni dek, kini siapa nak, kau, terus yang mesti asuh ni dek, kita mak kau tahu ni apa ni, terus yang macam soal ni leh siapa, terus yang kita yang kan, kau tu, kalau si kekai dalam ni apa, ada si cik asal tu kau yang cukup kaya ni luri ha, terus orang kaya ni dek, terus mesti asuh ni dek. Kalung tu kaya tu le, ni kami masih wano. Aku kata le, tanah yang capai tiga UN wifasa, lepas le dikeh sana kata biro masing transfer wifasa. Cuma le tu biro mac, jauh jauh wano. Ambil senoro di luar pihak muka, ini transfer wifasa, ini transfer cuma le tu, tu lah ni senoro kena ni tu lu tu muka, lu cungkau ni, nak kau macam cinta mula, lu elu dia jauh jauh ni, ada. Lagu macam mana? Kalau lepas lo, kita tuh sokcah badi tu, ingin kedeka adi lo segam yunet, jenaru tari tari pule, segar ini pure, anu pure. Tapi le, sesi ni tau, lu kau cukup muka sesi ni tau. Sekarang jenaru di kerani kita luthuri, di pihpi di misuk kaya le pihpi mah, jenaru di pihpi tu jenaru ayu sahaya muka bilau naik usai. Cita biro le senoro kau ni dunia ni ni le, betul ye siapa? Senoro ye dunia tu ye anak hal le, kalau sih lama ni rumah biasa lo, kalau le suro, sekarang sih biro le suro ye, lucu gua cakap dia ye kau di rumah suro ye, anak sih ni kau lawan ni dah ha, lu tak bawa mian sah le, tung show kaya biri, cita biro mah, mah tung show sih cium sih senoro, bintang sah show cakap dia tu le sekarang ni lo, senoro cita biro mah sah lu ni sih ni lo. Tiada yang yeu cawaya sama sahli, jenaru lengan tegak, sebagai yeu cawaya sama sahli, jenaru di lukun cukup mulu kan, ni lukian ni, ni dah yau bala ni, lu jenaru tengok, okay. Okay, jadi tu mara, di sini kita sini tuan yang tema solusi di kini luthuri cukup kan, lukun ni betul biro. Oh, dengan gara oh, kerja sari, amnai oh, bintang sari, show cari sura sari, amnai terutama sih ya, bukan sura. Jadi ni tuan tema sura sih, show cari yang mahu benar, jadi yang ini cuma tali di, jual ada turuga, di oh, yang negara yang negara sura sini cemura oh, bawa sini bintang ada bukan, okay, jadi tu mara ya. So, oh, na so mereka ni ne, oh, tu orang mahu pertama so meet ni, bukan? Na so mereka bawa, so lo di lumiu kau nak ada seni tarik tema solusi le, do kurang, di kau ye cuba kan ni ada si le, oh, mita su do tamaka we do mita su le, oh, di lumiu bukan, lu kau ye cuba kan ni ada si le, kau le si solusi di do ya tanem, tu kau me ada ni tan di ni ti cung ni ada ti, bukan? So di sini ni pertama biro di lomio, kena kalau saya harus sini dah di lomio, saya pergi dah sini dah di lomio. Oh, aje juga ni mah be, oh di jualan ni tu leka di jualan lah mesu le pasang ni le, mana so dua tiang ni ni kau belu pasang ni ni, oh belu pasang pi se cinta le, mana aje juga ni ada luar, aje juga ni ada apa sih si mesu lu si, oh belu mio tangsu cinta le, mana dua tu apa okay. Tangsu cinta lo. Ta âm nhạc rất lâu trên này, ta nó bị ô toa là đấy trên mà đấy bây giờ lâu lâu là toa chỉ vì anh lấy tiền chỉ vì cô anh này lấy tiền đi trên này đấy, mà qua sau này thì đấy giao cho nó
ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗောနော်ဒီလိုမျိုးဆွေးနွေးပါဝင်ဆွေးနွေးပေးတဲ့ခုနကတော့ပြောတယ်လိုမျိုးဟိုတားနဲ့လဲဟိုပြတားကိုလဲပြလူစင်ချင်းပြီးဗောနော်ဒီလိုမျိုးဟိုပြတ်မလို့ဟိုဒီဖက်စစ်ခံရတဲ့အထက်မှာပါတော့တဲ့ပြလူစင်ချင်းပြီးပြီးတော့တော်တော်လိုမျိုးဆွေးပေးရှာပြတူတယ်ကလွန်ကလဲဟိုအပြန်ချင်းပြီးဆိုတော့ပုံစံနည်းနည်းဝေးဆွေးနွေးပေးသွားတယ်ဗောနော်ကျေးဇူးတင်ပါ
အရေးယူပေးနိုင်မှသာလေဒီလိုမျိုးဟိုကျလို့ဟိုတဲ့တူတွေကရော့နေလာမယ်ပေါ့နော်ဆိုတော့အရေးယူတယ်ဆိုတော့ကဟိုဘယ်လိုမျိုးအရေးယူမှပဲဟိုအခုနကဆရာဘယ်လိုမျိုးကျလို့ခံရတဲ့တူတွေကဟိုပြန်မရနိုင်ဘူးဆိုရင်တော့မှဟိုဘယ်လိုပုံစံမျိုးနဲ့အရေးယူဖို့ဟိုတိုက်တွန်းချင်တယ်လဲပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒါလေးပြန်ပြီးတော့ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ Okay, kena tu, aku tu bercakap leka, tapi file tu lah le, dia tu kau yang cuci pamu leka le, aku bobi rumah ni apa nak le, bukan? Aku kata, kena tu di tu bercakap tu kali, bobi rumah jauh ni tau, di tu kau yang cuci pamu le ni tau siro, kena tu นั่นก็ตัวไว้นี่เนี่ยบล็อกที่ลบไปไหนเลยดีตัวใหญ่ลูกคุณยืชูพ่อมุกพอบล็อกที่ยืยูสองแยกไปไหนมาเลยสุดแล้วฉันรู้ฉันรู้เพื่อการเราเมื่อเราไม่เล่นนี่มาเลยเนาะดีดีลูมิโอพิสูรีก็เลยฉันรู้ถ้าพี่เราไม่มีชีวิตไม่ตัวชีวิตไม่จงยาชีวิตไปจงตัวใหญ่ตัวเล็กขยายมิตาสุวรรณเลยไปแค่บีบีตัวใหญ่ ไปเป็นความรู้สึกเชิงเยี่ยมหรืออะไรจนเราไม่ตัวมีเชิงแต่เราดีในงานต่างๆตายวันย่อหูยามานายงานมาชีเรื่องลูกคนยืนในประเทศพิรมาเขาอยากเป็นอะไรไปซีดีกูมีอาจจะดีที่ยานในประเทศพิรมาอาจจะยืนอยู่สองเยี่ยมเป็นไหนพวกบ้านอ่ะอันนี้ก็ท่านในประเทศพิรมาเลยจนเราเพิกก็เราสองเป็นไหนได้ชีลูกชิ่งเลยจนเราจะยังเป็นไหนบ้างเลยจนเราเลย ตั้งแต่ตรงคุณที่เคยตั้งแต่ปัตตาบิโรมาคุณเขาอยากเป็นความหมายหรือเนาะอยากเชื่อมาหรือเปล่าโอเคป่ะเจสุเตมาเลยเสียนอกจากอันนี้เนี่ยเสียอุปนิยมเปลี่ยนไปแล้วเลยไปเช่นเนี่ยเพราะเนาะคุณนักก็ดูดูรู้เสียไปตารู้สุนีตัวตลอดมีอยู่เพราะเนาะเด็กก็ยังชอบพามุนะปัตตาบิโรยืมยูเซชันเนี่ยส่วนใหญ่เป็นเรื่องมีอยู่เพราะเนาะสุร โอ้เจ้าเจ้าเป็นยังเอาสุนีเซชันนะคะดิฉันพักขยามุนะปัตตาบิโรแต่ตัวเรก้ายืมอยู่ลอยยานายตะเล่บ่เนาะสุรโอ้เป็นตัวเรก้ายืมอยู่ลอยยานายตะเล่บิโรเป็นลูกเป้าเจ้าเนี่ยยืมอยู่มาเบดิจุลงจุลงในเด็กตัวเรก้าโอ้โอ้เราที่ช่อช้าลานายมาเล่บ่เนาะโอเคอะไรไม่คอนเนสุนีไปบ้างเช่น เราจุดนั้นเนี่ยมีมันเองก็คู่กินนี่พี่เนี่ยดูพี่นั่นเด็กขันซานี่อะไรลูกคนชุบมือปงกันเนาะจุดนั้นโอ้ยืดยืดเนี่ยมาเนาะจุดนั้นปงกันมีสิ่งอะไรอย่างเนาะอ่ะลูกคุณส่งพี่วันนี้เนาะจุดนั้นก็พาวเป็นที่เลือกสุดแล้วคู่ในงานเทมาชินี่เด้ออุบลีกูก็จุดนั้นกูอากาศเกิดเกี่ยวกับอะไรสุดแล้วมีคนเนี่ยเป็นที่ปลุกเอาไว้เอ็กซ์เนี่ยที่ชาร์คุก็รอเลสเชื่อเช่นที่ก็รออ่ะเอ็กซ์เนี่ยมาเองก็อุบลีก็มีมันเองก็ดูในงาน
cinema, machine or don't we are. Edit the Tamo Tonoga, edit the Tamo Tonoga, Nanganaga machine in them. Tonoro, the Ubidigo, Aguni, or Tambu Drap or Pachide. Edit a letter, Tonro, 20 dead, long under Tamale, edit in a barem. Not so no matter no Sanaga, Kavimia, Nanganaga Ubi, a Jauya, Tonoro Poma, Captain Bimu Anedam Hope, Pito Usain, or not so guy, Tonoga. Oh, they did cool, you know, piano snapolana, which don't look at a pidu, pidu gunny, sima, outsu there, who did the cool, my tonoga, tat, tat on Singapore, Luana depon, don't know, Singapore, Luana, we bought. At a blue web door, a coach in Magara, Nanganaga, yeah, or Lotono near ya, don't know, Nadolo, don't know, Ludatins and Atamu, Ubi, she there, Geneva Commission, or Ubi, she there, Nabramadi, Ludam Nun and Suapoma. Two ethnic cleansing the correct, Lunasure Poma, Mutant Tapamusure,
ဖြစ်စီကိုကန်တွဲနေတဲ့နိုင်ငံတကာအူအူတွေရှိတယ်ရန်ကြားတွေရှိတယ်ICC ရှိတယ် ICJ ရှိတယ်အကိုကျွန်တော်အန်တီနာကော့စ်ကိုဆက်ပြင်ပါတော့အဲ့ဒါကိုကျွန်တော်တွားလို့ရတယ်ဒါပေမဲ့အဲ့ဒီဟာတွားဖို့အတွက်ဒီတစ်ခုတော့သူတစ်ဆိုင်ရာနိုင်ငံဆိုတာနဲ့တစ်ဆိုင်ရာခဏပြောလို့အစုဖွဲ့တွေရဲ့ဘလတိုက်တာ TD ပေါ်မှာမမတထဆက်ဆံတယ်လဲဆိုတာပေါ်မှာအများကြီးမှုတွေ့တယ်နောက်ကျွန်တော်တို့ဒီကိုနိုင်ကတော့ဒီအချက်လက်တွေကိုဘလတိုက်တာ TD နိုင်ငံကမှာအတက်တေပလောက်တဲ့မဟုတ်လဲအခိုင်အလုံးရှိလားရှိတဲ့အနေထားရှိလဲဆိုတော့ကျွန်တော်ကဟိုရှိဘူးလို့အပါတယ်အော်ကျွန်တော်ကခဏပြောလို့ဒီရိုးလေးဒီဒေါကူမန့်တေးရှင်းအစနဲ့လောက်လို့များတဲ့အစနဲ့များရှိတယ်တကယ်ကိုကျွန်တော်အင်ဗက်စမန့်လုပ်ခေါ်တယ်ကျွန်တော်တက်ဆိုင်ရာကျူးလွန်ချင်းခံရတဲ့သူတွေမဟုတ်လဲသူတို့တွေရဲ့ဟိုမြင့်မြင့်တက်တေတွေဟိုအတေးချာကျွန်တော်တို့ကဟိုစုဆောင်ပြီးတော့မ
ကျွန်တော်တို့ဆုံးရှုံးသွားတဲ့လူအတက်30ကျော်လေးစားအတွက်ကျွန်တော်ဘာနဲ့လဲအင်မတန်ဟိုဘာနဲ့မိတယ်ဒါပေမဲ့ဒါဟာသူတို့ရဲ့စတေးမှုကိုအခြေခံပြီးတော့မှသူတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာသူတို့ရဲ့မိသားစုရဲ့စိတ်ပိုင်းဆိုင်ရာကိုကျွန်တော်တို့ကဘယ်လိုပြန်ထူထောင်နိုင်မလဲဆိုတော့ဒီတရားဥပဒေမျှတမှုကနေပဲကျွန်တော်တို့တွားမှာရမယ်အဲ့တော့တရားဥပဒေမျှတမှုပြောင်းချင်မှာကျွန်တော်တို
position of justice on down to no trouble water. The major had the Atukupaya Tianatamuka, the Kalakura Luati, who ambitious, low on the sequence, dance on that Nimach on the low low yard on the Mirochinida. The Jack Alama, Tonuka, Atanes of Alas, a challenge on Hamem, Nabida Massipa and Yopa, yeah, meet us so we need go to no. He stepped by your pine and land, Taiwan, the အဲ့ဒီပုံမှာဖြစ်ထွန်းလာတဲ့အချင်းပေါ်မူတည်ပြီးတော့မှကျွန်တော်အတွင်ကုပြောင်းရေးကျွန်တော်တရားမျှတမှုကိုကျွန်တော်ဖော်ဆောင်တဲ့နေရာမှာတာလင်းကျူးလွန်တဲ့သူတွေကိုအဆင့်အလိုက်ကျူးလွန်တဲ့နေရာမှာပါဝင်တဲ့သူတွေရဲ့အခန့်ကဏ္ဍလိုက်သူတို့ကိုဥပဒေကြောင်းရကျွန်တော်ကကိုယ့်ရဲ့နိုင်ငံရဲ့ဥပဒေကြောင်းရဲ့ပြည်မလို့မလားဘာဒီမဟုတ်နိုင်ငံတကာမှာရှိနေတဲ့ဒီဥပဒေကြောင်းရနဲ့သ
lime. Dagaro genodo, or diniga dane, geno now, one, or look into chopa murigo, geno sem chulo, or do you more look into chopa muri, sem a pit out, geno dynamics ready, nina the lame, or shido one, or daro genodo, or a chopi domes or. ကျွန်တော်တို့တွေရဲ့ဒီလူခွင့်ချုပ်ဖတ်မှုတွေကဆက်မဖြစ်အောင်ဆိုရင်တော့တခြားတစ်ခုကတော့လက်ရှိဖြစ်ထွန်းနေတဲ့လူခွင့်ချုပ်ဖတ်မှုတွေကိုကျွန်တော်တို့အားလုံးကိုကျွန်တော်တို့နောက်တစ်ချိန်ကျရင်မော်လအခုလက်ရှိလုပ်နေတဲ့လောက်လောက်လောက်ပါမယ်နောက်တစ်ချိန်ကျရင်လည်းဒီလိုမျိုးတွန်းတူကိုကျွန်တော်တို့ဥတီချောင်းရပါတော့တရားမြတ်တော်စွာသူတို့ကိုစင်ချင်းချနိုင်မယ်ဆိုမှတ်တာလင်ကျွန်တော်တို့နိုင်
not Dagara or a GT, a sip and cool or white or enemy like a new after wife now. Okay, ba Jesus Maria, one on the Nijo Sunita Lagarodi, Anatabina by Mandy, Lukuya Chupa Kayamu, Chini Blouti, Yoni Piles, or Gauzi Avani Jamal Sunita, Rapsida Bono, so under the solution, let do ye, or to Pesicana, Tana, and Yazo Jabra to Chines, or a Hamuri to Tasso Tara, she, Sabida Solosile, or Dilumio Lukuya Chupa Kayani, Arage, or Diluturi, the Nangaga, Pipono, Chachayone. ชอช่าดาမျိုးလောက်ရုံနဲ့မဟုတ်ပဲနဲ့ဒီရောက်အေးအေးယူပေးဖို့အတွက်ဆရာတို့ဘက်ကနေပြီးတော့ဟိုလိုအပ်တဲ့ဆောင်ရွက်မှုတွေလောက်ပေးနိုင်ရရှိသူတို့လည်းလောက်ပေးဖို့ဟိုအစင်သိရှိတယ်ဆိုတော့ဆွေးနွေးချက်မျိုးတွေဆွေးနွေးသားပေးတယ်ပြီးတော့အဲတတိယောက်နဲ့အေးအေးယူပေးဖို့လည်းတောင်းဆိုသွားတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဆရာပညာဆွေးနွေးသားအထက်မှာဆိုလို့ရှိရင်ဒီလက်ရှိခရနီလူထုတွေကြ
ဒီလိုမျိုးကျွလုံတဲ့သူတွေကိုချစ်ချစ်ရောက်ရယူဖို့ကလည်းဒီလူထုတွေဖက်ကနေ
โอ้โอ้ใครมาได้แต่เดชแล้วด้วยก็สู้สองท่าพูดรู้ตัวรู้โอ้ดีจุลนัยตัวเร็วเลยดีนายงานก็การเงินปีรอโอ้แต่ยามยาอุบลเจ้ายาปะเนาะแต่ยามยาตาสว่าอายุสาวยาปีไหนมาดีลูกคุยจะชุบพามุกะชุบพักคันยามุกะย้อนเนื้อลามิสุเรศุนิเชมิวรีปาวิปีรอศุนิตาเรปะเนาะโอเคคุณลุงมีปาวิศุนิปีตาเรด้วยเลย เสียรู้ดูรู้ตัวอุ้ยชื่อเราเจสุติมาเลยเพราะฉะนั้นสมารู้เย่ดีล่าสุดสังกวายพอเนาะก็น่าดูทายล่าสุดสังกวายซีซั่นนี้เราดีมาเว้ยที่ส่งมาบีว่าลามิลาดีมาเลยที่ก็น่าดูทายเฟซบุ๊กสามยานามาสามยาวปีรอจิชูปีนัยไปเลยแล้วเขาเก็บมาอารมณ์เจสุติมาเลยใช่เก็บมาจิสุติมาเลยเนี่ย